ထိုင်းရွေးကောက်ပွဲမှာဝင်ကြီးချုပ်ရာထူးရှင်ပြိုင်မှုစီစဉ်ထားတဲ့ထိုင်းဘရင်ရဲ့အမတော်တီရီဘတ်တနာပန်နာဗာရီကိုရွေးကောက်ပွဲကော်မရှင်ကအရေးအချင်းပြည့်ဝင်းသူအဖြစ်သတ်မှတ်လိုက်ပြီးနောက်ပိုင်းမှာထိုင်းရွေးကောက်ပွဲကိုပုံမလှုပ်ခတ်ခဲ့ပါတယ်။ထိုင်းဘရင်အမတော်ပန်နာဗာရီဟာပြီးခဲ့တဲ့ဖေဖော်ဝါရီ9ရက်နေ့ကဝင်ကြီးချုပ်ရာထူးအတွက်ထိုင်းရက်ဆာချက်ပါတီကိုစားပြုရှင်ပြိုင်မှုအမည်စရင်တင်သွင်းခဲ့ပါတယ်။ဒါပေမဲ့ထိုင်းမြင်ကြီးမဟာဝိဇ္ဇာလောင်ကွန်းကအမတော်ရဲ့ရွေးကောက်ပွဲရှင်ပြိုင်မှုဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့ကိုင်ညီမှုမရှိသလိုတင့်တော်မှုမရှိဘူးလို့ပြစ်တင်ခဲ့ပါတယ်။ထိုင်းမြင်ကြီးရဲ့ပြစ်တင်ပြောဆိုမှုအပြီးရက်ပိုင်းအကြာမှာပဲထိုင်းရွေးကောက်ပွဲကော်မရှင်ကထိုင်းတော်ဝင်မင်းသမီးဘန်နာဗာရီကိုရွေးကောက်ပွဲရှင်ပြိုင်မဲ့လူစင်းကခြံလှမ်းခဲ့တာဖြစ်ပါတယ်။ထိုင်းနိုင်ငံမှာ1932ခုနှစ်နောက်ပိုင်းကတည်းကစီးမြင့်ကန်ဘရင်စနစ်ကိုကျင့်သုံးခဲ့ပြီးထိုင်းဘရင်မိသားစုတွေဟာထိုင်းနိုင်ငံရေးမှာပါဝင်ပတ်သက်မှုမရှိခဲ့ပါဘူး။ထိုင်းပြည်မိသားစုတွေဟာနိုင်ငံရေးလောကမှာပါဝင်ပတ်သက်မှုမရှိပေမဲ့ထိုင်းပြည်သူတွေရဲ့ချစ်ခင်မြတ်နိုးမှုပြည်သူတွေအပေါ်ဩဇာကြီးမားမှုတွေရှိနေခဲ့ပါတယ်။ဒါကြောင့်လဲထိုင်းတော်ဝင်မိသားစုတွေကထိုင်းနိုင်ငံရဲ့အထက်မှာအမြဲတမ်းရှိနေသူတွေဖြစ်လို့အမတော်ရဲ့နိုင်ငံရေးပါဝင်ပတ်သက်မှုကတင့်လျော်မှုမရှိဘူးလို့ဆိုခဲ့ပါတယ်။ထိုင်းတော်ဝင်မင်းသမီးဘန်နာဗာရီဟာထိုင်းပြည်သူတွေရဲ့ချစ်ခင်မြတ်နိုးခဲ့တဲ့ဘရင်ကြီးပူမီဘောရဲ့သမီးအကြီးဆုံးဖြစ်ပြီး1952ခုနှစ်မှာမွေးဖွားခဲ့တဲ့တော်ဝင်မင်းသမီးတစ်ပါးဖြစ်ပါတယ်။မင်းသမီးဘန်နာဗာရီဟာအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်လော့စ်အိန်ဂျလိစ်ပြည်နယ်တို့ရှိနည်းပညာတက္ကသိုလ်တို့မှပညာသင်ကြားခဲ့ဝူသူဖြစ်ပါတယ်။ဒါပေမဲ့ထိုင်းတော်ဝင်မင်းသမီးဟာတော်ဝင်မိသားစုစည်းမျဉ်းကိုချိုးဖောက်ပြီးအမေရိကန်နိုင်ငံသားပီတာလက်ဂျက်ဆန်နဲ့အိမ်ဆောင်ပြုခဲ့လို့1982ခုနှစ်မှာတော်ဝင်မင်းသမီးအရိုက်အရာဆွန့်လွတ်ဆုံးရှုံးခဲ့ပါတယ်။တော်ဝင်မင်းသမီးဟာ1998ခုနှစ်မှာအမေရိကန်နိုင်ငံသားနဲ့ကွာရှင်းမှုတွေလုပ်ခဲ့ပြီးထိုင်းနိုင်ငံကိုပြန်လာခဲ့ပါတယ်။ကွာရှင်းပြီးထိုင်းနိုင်ငံကိုပြန်လာချိန်မှာထိုင်းတော်ဝင်မင်းသမီးအရိုက်အရာကိုပြန်မရတော့ပေမဲ့ပြည်သူတွေကတော့ဘန်နာဗာရီကိုတော်ဝင်မင်းသမီးတပါပုံစံမျိုးသာဆက်ဆံခဲ့ပါတယ်။ထိုင်းရက်ဆာချက်ပါတီကထိုင်းတော်ဝင်မင်းသမီးဟာပညာတတ်လူတန်းစားဖြစ်သလိုကျွမ်းကျင်လိမ္မာမှုရှိသူတူဦးဖြစ်တာကြောင့်ဝန်ကြီးချုပ်ရာထူးအတွက်တင့်တော်သူဖြစ်ပြီးပါတီကိုစားပြုရှင်ပြိုင်ဖို့သဘောတူခဲ့တယ်လို့ဆိုပါတယ်။ထိုင်းရွေးကောက်ပွဲကော်မရှင်ကထိုင်းတော်ဝင်မိသားစုဟာထိုင်းနိုင်ငံရဲ့အထက်မှာအမြဲတမ်းရှိနေသူတွေဖြစ်ပြီးနိုင်ငံရေးမှာပါဝင်မယ်ဆိုရင်စည်းမျဉ်းတွေတတ်မှတ်ဖို့လိုတယ်လို့ဆိုပါတယ်။ကြားအပြင်ထိုင်းတော်ဝင်မင်းသမီးရဲ့ရွေးကောက်ပွဲရှင်ပြိုင်မှုဗလိုက်မှုတွေရှိလာနိုင်တယ်လို့ထိုင်းရွေးကောက်ပွဲကော်မရှင်ကပြောပါတယ်။ထိုင်းနိုင်ငံမှာ2014ခုနှစ်ကစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဒါဟာပထမဆုံးရွေးကောက်ပွဲပြန်လည်ကျင်းပမှာဖြစ်ပြီးထိုင်းပြည်သူတွေကြားရွေးကောက်ပွဲအပေါ်စိတ်ဝင်စားမှုမြင့်တက်နေကပါဝင်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းအရေးအတွက်ကအရင်ရွေးကောက်ပွဲတွေထက်စံချိန်တင်များပြားနေပါတယ်။ရွေးကောက်ပွဲမှာထိုင်းစစ်ဗိုလ်ချုပ်ဟောင်းဖြစ်တဲ့ဝန်ကြီးချုပ်ချန်အိုချာလည်းဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ထိုင်းတော်ဝင်မိသားစုတွေဟာထိုင်းနိုင်ငံရဲ့လောကမှာနှစ်ပေါင်းများစွာကြာပါဝင်ပတ်သက်မှုမျိုးမရှိခဲ့ပေမဲ့မင်းသမီးဘန်နာဗာရီရဲ့ရွေးကောက်ပွဲရှင်ပြိုင်မှုအမည်စရင်းတင်သွင်းခဲ့ချိန်မှာတော်ဝင်မိသားစုအစဉ်အလာကိုချိုးဖောက်သူအဖြစ်ဝေဖန်မှုတွေလည်းရှိခဲ့ပါတယ်။ထိုင်းနိုင်ငံမှာနိုင်ငံရေးမတည်ငြိမ်မှုကြောင့်စစ်တပ်ကအာဏာသိမ်းမှုပေါင်း18ကြိမ်ဖြစ်ပေါ်ခဲ့ပေမဲ့ထိုင်းပြည်မိသားစုတွေကနိုင်ငံရေးထဲမပါခဲ့ပဲတည်တံ့ပုံစံမျိုးရပ်တည်ခဲ့ပါတယ်။ထိုင်းနိုင်ငံမှာရွေးကောက်ပွဲကျင်းပဖို့လပိုင်းအလိုမှာပဲစစ်တပ်ကအာဏာသိမ်းမှုကြံစည်နေတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေရာဝန်ကြီးချုပ်ပရာယုချန်အိုချာကအာဏာသိမ်းမယ်ဆိုတဲ့သတင်းတွေကမှန်ကန်မှုမရှိဘူးလို့တုံ့ပြန်ထားပါတယ်။ထိုင်းနိုင်ငံရေးမှာပြိုင်ဘက်တွေကြားပြိုင်ဆိုင်မှုပြင်းထန်ပြီးအရှုပ်အထွေးများရှိနေရာထိုင်းတော်ဝင်မင်းသမီးကိုရွေးကောက်ပွဲရှင်ပြိုင်မဲ့လူစင်းကခြံလှမ်းခဲ့တာကရွေးကောက်ပွဲကော်မရှင်ရဲ့အမှန်ကန်တဲ့လုပ်ရဖြစ်တယ်လို့ထိုင်းနိုင်ငံရေးလေလံသူတွေကသုံးသပ်နေပါတယ်။ဒါအပြင် Research Party ဟာလက်ရှိသတ်မှတ်ထားတဲ့ရွေးကောက်ပွဲဥတွေကိုချိုးဖောက်ပြီးပြည်ပြေးဝင်ကြီးချုပ်ဟောင်းတက်ဆင်နဲ့အဆက်အသွယ်ရှိသလိုထိုင်းစီးမြင့်ကန်ဘရင်စနစ်ကိုအတုံးချမှုတွေရှိခဲ့တယ်လို့ထိုင်းနိုင်ငံရေးသမားဂျန်ညာကကော်မရှင်စီတိုင်တန်းထားပါတယ်။ထိုင်းနိုင်ငံရေးမှာတော်ဝင်မိသားစုတွေပါဝင်ပတ်သက်ဖို့ကြိုးပမ်းမှုအပြင်ပြည်ပြေးဖြစ်နေတဲ့ထိုင်းဝင်ကြီးချုပ်ဟောင်းတက်ဆင်နဲ့ထိုင်းရက်ဆာချက်ပါတီတို့လည်းပါဝင်ပတ်သက်နေမှုကထိုင်းနိုင်ငံရဲ့အရှုပ်အထွေးကိုပုံမှုစေခဲ့ကြောင်းသုံးသပ်တင်ပြလိုက်ရပါတယ်ခင်ဗျာ။ဒီတစ်ပတ်ဆန်တော်ချင်းရဲ့နိုင်ငံတကာသုံးသပ်ဆောင်းပါကိုဒီလောက်နဲ့ပဲရန်နာပါရစီခင်ဗျာ။နောက်တစ်ပတ်မှာလည်းနောက်ဆုံးရကမ္ဘာသတင်းတွေကိုအခြေခံပြီးစိတ်ဝင်စားဖွယ်သုံးသပ်ဆောင်းပါတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုပေးကြဖို့ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။